အားလုံးပဲမိန့်ခံတဲ့နဲ့ခင်ပါဒီမနက်မှာလည်းကျမနဲ့အတူဖရားရဲ့နှုတ်ပတ်တော်ကိုအတူတူခံယူဖို့ရန်အတွက်တယောက်ချင်းစီတိုင်းကစာငယ်တဲ့နှလုံးသားနဲ့ဆောင်းဆိုင်နေကြမယ်ဖရားရဲ့မျက်မှောက်တော်ထဲမှာမျှော်လင့်နေကြမယ်လို့ကျွန်မအထူးယုံကြည်ပါတယ်ဒီမနက်မှာကျမနဲ့အတူနှုတ်ပတ်တော်ထဲမှာဖရားကြီးမဆွာအတုံးပြုခဲ့တဲ့လူတိုင်းပြည်နဲ့လူမျိုးကိုကယ်တင်ခဲ့တဲ့ကြီးထောင်ရဲ
ဒီနေ့ဒီနေ့ကျွန်တော်တို့ရဲ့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 ဒီ
ာပြီးတော့သူတို့ပိုင်ဆိုင်တဲ့စီးစိမ်တွေဥစ္စာတွေအားလုံးကိုဖျက်ဆီးကြတယ်။ဒီတရိတ်ဆန်တွေကသူတို့ရဲ့လေယာတွေကိုဖျက်ဆီးကြတယ်။လူတွေကသူတို့ရဲ့အိမ်တွေကိုဖျက်ဆီးကြတယ်။အဲ့ဒီခေတ်ကာလမှာရန်သူကဣတရာလူမျိုးတွေကိုကြောင်းယွန်းအောင်လုပ်ပြီးတော့အသက်ရှင်ခိုင်းတဲ့ကာလမျိုးဖြစ်ပါတယ်။ဒီကျွန်တော်တို့ဒီကာလမှာလည်းဒီကျွန်တော်တို့ဒီအားလုံးဟာအမျိုးမျိုးသောကြောက်ရွံ့ခြင်းတွေအောက်မှာကျွန်တော်တို့ကအသက်ရှင်နေရကြတဲ့သူဖြစ်တယ်။ယောဂါတွေကိုကြောက်ရတယ်။အစာရည်စာငက်ပြတ်များကိုကြောက်ရတယ်။ဒီကြောက်ရွံ့ခြင်းတွေများစွာရန်မိုးတဲ့အောက်မှာကျွန်တော်တို့ကအသက်ရှင်နေရကြတယ်။ဒီအဲ့ဒီခေတ်ကာလမှာဤတရားလူမျိုးတွေရဲ့အပေါ်မှာဘလောက်ထိကြောက်ရွံ့တဲ့အရာကသူတို့ပုံမှာရန်မိုးလဲဆိုရင်သူတို့ဟာသူတို့ရဲ့မြို့တွေထဲမှာသူတို့ဟာမหนีတော့ပဲနဲ့တောတွေဂူတွေထဲမှာသူတို့ကပုံပြီးတော့သူတို့ဟာหนีနေရတယ်နမရီဒီအခြေအနေကတော့ဆိုးရွားစရာကောင်းတဲ့အခြေအနေကြောင်းရွဖို့ရန်အတွက်ကောင်းတဲ့အခြေအနေဖြစ်ပေမဲ့ဘုရားကဒီကာလထဲမှာကျွန်တော်တို့ကိုကြောင်းရွခြင်းနဲ့အသက်ရှင်ဖို့ရန်အတွက်ဘုရားကအလိုမရှိပါဘူး။ဒီအခြေအနေတွေထဲမှာဘုရားကကျွန်တော်တို့နဲ့ကြီးရောအမှုကိုပြုခြင်းနဲ့ဘုရားဖြစ်ပါတယ်။အာမင်။ဒါကြောင့်ဒီကာလမှာလေအမျိုးမျိုးသောကြောင်းရွခြင်းတွေရဲ့အောက်မှာအသက်ရှင်ရလို့ကိုယ့်ရဲ့အသက်တာထဲမှာဒီကြောင်းရွတဲ့စိတ်တွေလွန်မိုးနေရဆိုရင်စိတ်မပြတ်ပါနဲ့။အာငယ်ပါနဲ့။ဒီဘုရားကြီးမားစွာအသုံးပြုခဲ့တဲ့ကြီးမားတဲ့အမှုကိုလုပ်ခဲ့တဲ့ဂိတောင်ကိုတိုင်ပင်လေ။ကြောင်းရင်ချင်းရဲ့အောက်မှာဒီနေ့အသက်ရှင်ခဲ့တဲ့သူတွေဖြစ်ပါတယ်။ဒီတော်ရဲ့အကြောင်းကိုကျွန်တော်တို့ကြည့်မယ်ဆိုရင်တရားသူကြီးမတ်စာအခန်းကြီး6အပိုင်ငယ်7ကိုကျွန်တော်တို့ဒီလိုကဖတ်စီခြင်းနဲ့တဖန်သာရဖျားဤကောင်းကင်တမန်ဒီလာ၍အော်ဖရာရွာမှအပြီစာအမြို့တာယောရှပိုင်တော်တပိတ်ပင်အောင်းနိုင်ထိုင်လေ။ယောရှတာကိတောင်ဒီမိမိစဘာကိုမိတဲ့လူတို့မသိစေခြင်းကစပစ်တည်နေရာတစားအနာမှာစဘာကိုနေလက်နေ၏။မြကိတောင်ကိုတိုင်းပင်နေရန်သူကိုကြောက်တဲ့အတွက်ကြောင့်တပိတ်ပင်အောင်မှာပုံပြီးတော့သူဘာလုပ်နေလဲဆိုရင်သူ့ရဲ့စဘာကိုသူနင်းနေနေတယ်။မြကိတောင်ကသူပုံနေတဲ့အရာကိုဘဒူးကားမှမြင်မှာမဟုတ်ဘူးလို့သူထင်ပေမဲ့ဖခင်ကတပိတ်ပင်အောင်မှာကြောက်ပြီးတော့ပုံနေတဲ့ကိတောင်ကိုဖခင်ကမြင်တာဖြစ်တယ်။အဲကြောင့်ဒီကာလမှာကျမတို့တွေပြဿနာတွေယောဂါတွေအမျိုးမျိုးသောကြောက်ရွံ့ခြင်းတွေရဲ့အနောက်မှာငါကဘာမှလုပ်နိုင်မှာမဟုတ်ပါဘူးဆိုတော့တင်းရဲ့အားနေနေတဲ့ဘေးနေရာမှာတင်ပုံးနေတယ်။တင်ပုံးနေတဲ့နေရာကိုဖခင်ကမြင်လာဖြစ်တယ်။ဒါကြောင့်ကျွန်မအားပေးခြင်းနဲ့ညီကိုမောင်နှမတွေဒီကာလမှာတင်ဘလောက်ပဲတင်ကြောက်ရွံ့ပြီးတော့တင်ပုံးနေပါစေ။ဖခင်ကဒီနေ့တင်ကိုမြင်လာဖြစ်တယ်။ဆက်ပြီးတော့ကျွန်မတို့အပိုင်ငယ်စနစ်ကိုကျွန်မတို့ကြည့်မယ်ဆိုရင်သာရဖခင်ကြီးကောင်းကင်တမန်ဒီကိုထင်ရှား၍ခွန်အားကြီးသောအချင်းသူရဲ့သာရဖခင်ဒီတင်နဲ့အတူရှိတော်မူ၏ဟုဆိုလေတဲ့။ကြောက်ပြီးတော့တပိတ်ပင်အောက်မှာပုံနေတဲ့ကြီးတောင်ကိုဖခင်ကဘလို့မြင်လဲဆိုရင်ခွန်အားကြီးတော့အချင်းတူရဲ့လို့မြင်တာဖြစ်တယ်။လူအနေအားဖြင့်ကြည့်မယ်ဆိုရင်ဖခင်ကမဖြစ်နိုင်တဲ့အရာတွေကိုပြောနေပြီ။ကြောက်ပြီးပုံနေတဲ့သူကဘလို့လို့ပြောခွန်အားကြီးတဲ့သူရဲ့ဖြစ်မှာလဲ။ဒီရေစံတက်တိအပြည့်နဲ့ရှိတိုင်းမှာတိုက်ခိုက်နေတဲ့သူကိုဒီနေ့ခွန်အားကြီးတော့အချင်းတူရဲ့လို့ပြောရင်ဖြစ်ရင်ဖြစ်နိုင်ဦးမယ်။ဒီအရာကလူတွေမြင်တဲ့အရာဖြစ်တယ်။ဖခင်ရဲ့အမြင်မှာဘလောက်ပဲကြောက်ပြီးတော့တပိတ်ပင်အောက်မှာပုံးနေပါစေဒီနေ့ပုံးနေတဲ့ကြီးတောင်ကိုဖခင်ကဘလို့မြင်လဲဆိုရင်ခွန်အားကြီးတော့အချင်းတူရဲ့လို့မြင်တာဖြစ်တယ်အကြောင်းကျွန်မအားပေးခြင်းနဲ့ဒီကာလမှာတင်ဘလောက်ပဲကြောက်ရွံ့ခြင်းတွေရဲ့အနောက်မှာတင်ပုံးနေပါစေဖခင်ရဲ့အမြင်မှာတင်ဟာရဲစွမ်းတက်သည့်အပြည့်ရှိတဲ့သူဒီနေ့အယံယာကိုတိုက်ခိုက်နိုင်တဲ့သူအောင်မြင်နိုင်တဲ့ခွန်အားကြီးတော့အချင်းတူရဲ့ကဲ့သို့ဖခင်ကတင်ကိုမြင်တာဖြစ်တယ်အာမင်ဒါကြောင့်ဒီကာလမှာလေအမျိုးမျိုးသောယောဂါတွေဒီနေ့ဒီအရာတွေကိုကျမတို့တွေကြောင်းရွံ့ပြီးတော့အိမ်မှာနေနေရပေမဲ့ဘယ်တော့မှကိုယ့်ကိုယ်လေးငါဘာမှလှုပ်ဆောင်နိုင်လို့သူမဟုတ်ပါဘူးငါကအားနေတော့သူဖြစ်တယ်လို့ဘယ်တော့မှမမြင်ပါနဲ့ဖခင်ရဲ့အမြင်နဲ့ကျမတို့တွေကိုယ့်ကိုယ်မြင်ရအောင်ရေမန်းဖခင်ရဲ့အမြင်မှာယခုလက်ရှိမှာသင်ကတော့အားနေစရာတွေနဲ့ဒီနေ့
ာနေချင်းနေပြည့်နေကောင်းပြည့်နေနေပါလိမ့်မယ်ဘလောက်ပဲအာနေချင်းနေပြည့်နေနေပါစီအာနေနေပါစီဖရာရဲ့အမြင်မှာသင်ဟာခွန်အားကြီးတော့စစ်သူရေဖြစ်တယ်ရေမန်အဲကျွန်တော်အားပေးချင်းနေဒီနေ့မနက်မှာကျွန်တော်တို့ကျွန်တော်တို့ဝန်ခံရအောင်အကျွန်ုပ်ဒီဖရာရဲ့ခွန်အားကြီးတော့စစ်သူရေဖြစ်တယ်ဆိုတဲ့အရာကိုအမေဒီဒီအရာကကျမတို့တွေတော်ချင်းတက်ချင်းကျမတို့တွေအရေးချင်းတွေရှိချင်းကြောင့်မဟုတ်ပါဘူး။ခိတော်ကိုဖခင်ကခွန်အားကြီးတော့အချင်းသူရဲလို့ပြောတဲ့ခါမှာဖခင်ကအဲ့ဒီနေရာမှာပဲမရက်တတ်ဘူးဖြစ်တယ်။ဖခင်ကဆက်ပြီးတော့ဗာပြောလဲဆိုရင်သာရဖခင်ဒီသင်နဲ့အတူရှိတော်မူ၏တဲ့။အမေဒီကျမတို့တွေခွန်အားကြီးချင်းတွေကြောင့်ကျမတို့တွေလုံနိုင်ချင်းတက်ဆွဲနိုင်ချင်းတွေကြောင့်ကျမတို့တွေကခွန်အားကြီးတော့စစ်သူရဲတွေဖြစ်သွားတာမဟုတ်ပါဘူး။ဖျားအတူပါရှိခြင်းကြောင့်ဒီကျွန်တော်တို့ကခွန်အားကြီးတော့စစ်သူရေးတွေဖြစ်တာဖြစ်တယ်။အာမင်။ဒါကြောင့်ယခုလက်ရှိအချိန်မှာသင်ဟာအားနည်းနေပြီမဲ့ဖျားအတူပါရှိတယ်ဆိုရင်သင်ဟာခွန်အားကြီးတော့သူဖြစ်တယ်။အာမင်။ဒီကာလမှာဖျားအတူပါရှိခြင်းကြောင့်ဘလောက်ပဲပြဿနာတွေကိုသင်ရင်ဆိုင်နေရပါစေ။ပြဿနာတွေကိုသင်ဟာဒီနေ့အဲ့ပြဿနာတွေထဲမှာဒီနေ့သင်ဟာတိုက်ခိုက်နေရပါစေ။ဖျားအတူပါရှိခြင်းကဒီနေ့သင်ကိုပြဿနာတွေထဲမှာဒီနေ့သင်ကိုအောင်မြင်ရတဲ့ခွင့်ကိုဘုရားကတင့်ကိုပိုင်ဆိုင်စီမှာဖြစ်တယ်။အာမင်။ဒါကြောင့်မို့ယုံကြည်ပါ။ကျွန်တော်တို့ရဲ့အစွမ်းကြောင်းတော့မဟုတ်ပါဘူး။ဘုရားအတူပါရှိခြင်းကြောင့်ဖြစ်တယ်။ဆက်ပြောကျွန်တော်ကြည့်မယ်ဆိုရင်အပိုင်ငယ်၃မှာခီတော်ကအိုသခင်သာရဖျားဒီအကျွန်ုပ်တို့နဲ့အတူရှိတော်မူသည်မှန်လေ။အဘယ်ကြောင့်ဤအမှုကြီးရောက်ရပါသည်နည်း။သာရဖျားဒီငါတို့ကိုအေဂုတုပြည်မှနှုတ်ဆောင်တော်မူသည်မဟုတ်လော။အကျွန်ုပ်တို့အဘများပြောသည့်အတိုင်းပြုတော်မူသောအံ့ဖွယ်တော်အမှုရှိသမျှတို့သည်အဘယ်မှရှိပါသည်နည်း။ယခုမှသာရဖျားဒီအကျွန်ုပ်တို့ကိုစွန့်၍မိတယ်လူတို့လက်တို့အပ်တော်မူသည်တကားဟုဆိုလိုတော်လေ။နေခီတော်ကဖျားကိုဖျားအတူပါရှိတယ်ဆိုဘာလို့ဤအမှုကြီးကိုတို့ရင်ဆိုင်ရတာလဲ။ဖျားကသူတို့ကိုအေဂုတုပြည်ကနေကနေကယ်တင်တဲ့အခါမှာဒီနေ့နမိတ်လက္ခဏာတွေနဲ့ဖျားကသူတို့ကိုကယ်တင်ခဲ့တယ်။ဒီနေ့အဲ့ဒီနမိတ်လက္ခဏာတွေဘယ်ရောက်သွားပြီလဲ။ဖျားကဘာလို့သူတို့ကိုမိတယ်လူတွေထဲမှာဖျားကဘာလို့သူတို့ကိုအပ်တာလဲ။ဘာလို့လဲဆိုတဲ့ဂီတောင်ဖျားကိုမေးတဲ့မေးခွန်းတွေကိုဒီကာလမှာယုံကြည်သူတွေဖျားကိုမေးကောင်းမေးပါလိမ့်မယ်။ဖျားသူပါရှိတယ်ဆိုဘာလို့ဒီလိုယောဂတွေခံစားရတာလဲ။ဘာလို့သူတို့ပြဿနာတွေကိုရင်ဆိုင်ကြုံတွေ့ရတာလဲ။သင်ဖျားကိုမိကောင်းမိပါလိမ့်မယ်။နေဖျားအလုလုတဲ့အရာတွေကိုကျွန်တော်တို့နားမလည်ပေမဲ့ဖျားစီမှာကြီးမားတဲ့အကျဉ်းစီတွေရှိတာဖြစ်တယ်။ဒီကာလမှာကျွန်မအားပေးချင်တဲ့ညီကိုမောင်နှမတွေဖျားအတူပါရှိတယ်ပြောပြီးတော့ဘာလို့ဒီလိုယောဂါကြီးခံစားရတာလဲ။ဖျားကိုဒီနေ့ကျွန်တော်တို့ဒီအပြစ်တင်ပြီးတော့ဒီနေ့ကျွန်တော်တို့ဒီအသက်ရှင်ရမယ့်ကာလမဟုတ်ပါဘူး။ဒီကာလမှာကျွန်တော်တို့ဒီဖျားရဲ့အတူပါရှိခြင်းကိုယုံကြည်ပြီးတော့ကျွန်တော်တို့ဒီအသက်ရှင်ရမယ့်ကာလဖြစ်တယ်။အာမင်ဒီယုံကြည်ပါရင်တို့ပတ်တော်ထဲမှာပြောထားတာဖြစ်တယ်တင်ယုံကြည်ဒီနေ့အညီတင်လိုက်ဖြစ်စီလို့ပြောထားတာဖြစ်တယ်ဒါကြောင့်မို့ဒီကာလမှာဖခင်ကျွန်တော်တို့နဲ့အတူပါရှိတယ်ဆိုတဲ့အရာကိုကျွန်တော်တို့ညီယုံကြည်ဖို့ရန်အတွက်လိုအပ်တာဖြစ်တယ်အာမင်ဒီဖခင်ဒီနေ့ကျွန်တော်တို့နဲ့အတူပါရှိတယ်ဆိုရင်ကျွန်တော်တို့ပြဿနာတွေနာမကျန်းဖြစ်တဲ့အရာတွေဒီအရာတွေမှာဖခင်ကဒီနေ့တင့်ကိုကျမ်းမာရတဲ့ခွင့်ကိုဖခင်ကဒီနေ့တင့်ကိုပိုင်ဆိုင်စေမှာဖြစ်တယ်အာမင်။ဒါကြောင့်ကျမတို့တွေယုံကြည်အောင်ဒီကာလမှာကျမအားပေးချင်တယ်။ဖခင်အတူပါရှိတယ်ဆိုပြီးတော့ဒီလိုယောဂါတွေကိုခံစားရတယ်။ဒီနေ့ဖခင်ကိုအပြစ်တင်ပြီးတော့ကျမတို့တွေအသက်ရှင်မယ်အစားဒီကာလမှာဖခင်ရဲ့အတူပါရှိခြင်းကိုကျမတို့တွေယုံကြည်ပြီးတော့အသက်ရှင်အောင်လို့ကျမအားပေးချင်ပါတယ်ညီကိုမောင်တို့မတွေ။ကြီးတော်ကကြောင်းရွံ့စရာကောင်းတဲ့အခြေအနေထဲမှာဖခင်သူနဲ့အတူပါရှိတယ်ဆိုတဲ့အရာကို तू မယုံကြည်နိုင်ဘူးဖြစ်တယ်။ဖခင်ကသူနဲ့အတူကြည့်တော့အမှုတွေကိုဒီကာလမှာလုပ်မယ်ဆိုတဲ့အရာကိုကိတောင်မယုံကြည်နိုင်ဘူးဖြစ်တယ်။ဘာလို့ကိတောင်ကဖရာသူပါရှိတယ်ဖရာသူ့ကိုတလောက်ထိပြောနေတဲ့အရာကိုဖရာပြောတဲ့အရာကိုသူဘာလို့မယုံကြည်နိုင်လဲဆိုရင်အပိုင်ငယ်14ကိုကျွန်မနဲ့တူပါကြည့်အောင်။သာရဖရာဒီသူ့ကိုကြည့်ရှု၍ယခုတင်ရတော့တကူကိုအမိပြုလဲသွားတော့တင်ဒီဣတိယအမျိုးကိုမိတန်လူတို့လက်မကင်လို့လိုက်ပြီးတင့်ကိုငါစီခိုင်းဒီမဟုတ်လို့ဟုမိန့်တော်မူ၏လေအပိုင်ငယ်15ကိုလည်းကျွန်တော်တို့ကဖတ်ရအောင်ကီတောင်ကလည်းအိုတခင်အကျွန်ုပ်ဒီဣတိရအမျိုးကိုအဘေတို့ကယ်နှုတ်နိုင်ပါမည်နီအကျွန်ုပ်အဆွေအမျိုးဒီမနာရှိအမျိုး၌တာ၍စင်းရဲပါ၏အကျွန်ုပ်ဒီလည်းကိုယ့်အဆွေအမျိုး၌အယုတ်ဆုံးသောသူဖြစ်ပါ၏ဟုရှောက်လေတဲ့ဒီကျွန်တော်တို့လူတော်တော်များများကဖျားတဲ့ကျွန်တော်တို့လှုပ်ဆောင်တဲ့အခါမှာကိုယ့်ကိုအမြင်နဲ့ကျွန်တော်တို့ကပြင်ကြည့်တတ်တယ်။ငါမှဘာရည်ချင်းမှမရှိဘူး။ငါကလုံနိုင်မှာမဟုတ်ပါဘူး။ငါကသူများလိုလုံနိုင်တဲ့အရာတွေငါမှမရှိပါဘူးဆိုတော့ကိုယ့်ကိုအားနေတဲ့အရာကိုကျွန်တော်တို့ကအမြဲတမ်းပြန်ပြီးကြည့်တတ်တယ်။
ဒီရာကကျမတို့ပဲမဟုတ်ဘူးဖြစ်တယ်ခီထောင်ကိုတိုင်းလဲဖရာတို့ကိုလုံဆောင်ခိုင်းတဲ့အရာကိုတဲ့သူလုံနိုင်မှာမဟုတ်ဘူးတဲ့ဒီမနာရှိအမျိုးနိုင်သူဟာတာရီစင်းရဲတဲ့အမျိုးဖြစ်တယ်တဲ့ဖရာတို့ကိုလုံဆောင်ခိုင်းတဲ့အရာကိုသူစီမှာရှိတဲ့အားနဲ့ချက်ကိုပဲသူကြည့်ပြီးတော့ဖရာကိုပြန်ပြောတယ်ကြည့်အောင်ပဲမဟုတ်ပါဘူး။ဒီနေ့နှုတ်ပတ်တော်ထဲမှာဖခင်ကြီးမစွာအသုံးပြုခဲ့တဲ့ကြီးမတဲ့အမှုကိုလှုပ်ဆောင်ခဲ့တဲ့ခေါင်းဆောင်သူဖြစ်တဲ့မောရှိကိုလည်းဖခင်သူ့ကိုလှုပ်ဆောင်ခိုင်းတဲ့အမှုရာပေါ်မှာ तू လုံနိုင်မှာမဟုတ်ဘူး။ तू ကစကားအရောသူဖြစ်တယ်။နေသူ့ရဲ့အားနေချင်းကိုပဲမြင်ပြီးတော့ဖခင်ကိုပြန်ပြောခဲ့တာဖြစ်တယ်။ညီကောင်မောင်တို့ရေကျွန်တော်တို့အထဲမှာဘာအားနေချက်တွေရှိနေလဲ။ကျွန်တော်တို့ဘေးရာတွေမှာမပြည့်စုံဘူးလေ။ရေကျွန်တော်တို့ရဲ့ဖြစ်ချင်းရှိချင်းအားနေချင်းအလုံးစုံကိုဖခင်ကသိပြီးသားဖြစ်တယ်။နေကီတောင်ကိုဖခင်ကဘာလို့သုံးခုရင်တည်းရွေးချယ်လဲ။ကီတောင်တော်လုံးလို့လား။ကီတောင်ရည်ချင်းတွေရှိလို့လား။မဟုတ်ပါဘူးဖြစ်တယ်ညီကိုမောင်မလေး။ဒါကြောင့်ဒီကာလမှာကျွန်မအားပေးချင်တယ်ညီကိုမောင်မလေး။တင်အရာခက်တင်ပြည်စုံမှာဖခင်ကတင်နေတင်ကိုသုံးမယ်လို့မထင်ပါနဲ့။တင်ပြည်စုံမှာကြီးတော့အမှုတွေကိုတင်လုံနိုင်မယ်လို့မခံစားပါနဲ့။နေဖခင်တခင်အတူပါရှိမှသာလေ။ဒီကျွန်တော်တို့အသက်တာထဲမှာကြီးတော့အမှုတွေကိုဒီနေ့ကျွန်တော်တို့ကလှုပ်ဆောင်လာနိုင်မှာဖြစ်တယ်။နေဖရားအတူပါရှိခြင်းကဒီနေ့တင်းရဲ့အားနေခြင်းတွေထဲမှာစုံလင်စီလာမှာဖြစ်တယ်။အာမင်။ဆက်ပြောကျွန်တော်ကြည့်မယ်ဆိုရင်ပိုင်ငယ်စကြောင်းမှာဖရားကကြီးတောင်ကိုဗာဆက်ပြောလဲဆိုရင်ထာဝရဖရားကအကယ်စင်စစ်ငါဒီတင်းနဲ့အတူရှိတဲ့ဖြစ်တင်းဒီလူတယောက်ကိုလှုပ်ကြံတဲ့ကဲတို့မိတန်လူတို့ကိုလှုပ်ကြံလိမ့်မည်ဟုမိန့်တော်မူ၏လေ။ဖရားကထပ်ပြီးတော့ကြီးတောင်ကိုဂတိပေးတယ်။ဗာပြောလဲဆိုရင်ငါဒီတင်တဲ့အသူရှိတဲ့အတွက်ကြောင့်မလို့တဲ့။ဒါနဲ့လူတယောက်ကိုလှုပ်ကြံတဲ့ကဲတို့မိညာလူတွေကိုတင်ဟာလှုပ်ကြံနိုင်ရတဲ့အခွင့်အောင်မြင်ရတဲ့ခွင့်ကိုဖခင်ကပေးမယ်လို့ဖခင်ကကြီးတောင်ကိုထပ်ပြီးတော့ဂတိပေးတယ်။ဒါနဲ့ဖခင်ကကြီးတောင်ကိုပေးတဲ့ဂတိကဒါနဲ့ကြီးတောင်အတွက်ပဲမဟုတ်ဘူးဖြစ်တယ်။ဒီကာလမှာအသက်ရှင်နေတဲ့ကျွန်တော်တို့နဲ့လည်းစိုက်နာဖြစ်တယ်။အာမင်။ဒီမဿေခန်ကြီး28ပိုင်းငယ်20ကိုကျွန်တော်နဲ့တူတူကြည့်စေချင်တယ်။ငါဒီတင်တို့အားပေးတမျှတော့ပြည့်ညက်တော်တို့ကိုစောက်ရှောက်စီခြင်းကစုံမဩဝါဒပေးကြတော့ငါဒီလည်းကက်ကပါကုန်ဒီအတိုင်းတင်တို့နဲ့အတူအစင်မပြတ်ရှိသည်ဟုတပည့်တော်တို့အားမိန့်တော်မူ၏တဲ့အာမင်နေဖခင်ကကက်ကပါကုန်ဒီတောင်ကျွန်တော်တို့နဲ့အတူပါရှိမယ်ဆိုတဲ့ဖခင်ကဒီကျွန်တော်တို့ကိုဂတိပေးထားလာဖြစ်တယ်အာမင်နေယေရှုခရစ်တော်ကမတို့ဒီစကားကိုပြောရတာလဲဆိုရင်ကျွန်တော်တို့ဒီဘေးနေရာမှာအားနေနေလဲကျွန်တော်တို့ဒီဘေးနေရာမှာမပြည့်စုံဘူးလဲနေဖခင်ကတည်တဲ့အတွက်ကြောင့်မဖြစ်တဲ့ဖျားအတူပါရှိတယ်ဆိုရင်ဒီကာလမှာကြီးကုံမုံကလေဘလောက်ပဲပြဿနာတွေကိုရင်ဆိုင်နေရပါစေအခက်ခဲတွေနဲ့တင်ကြုံတွေ့နေရပါစေအခက်ခဲတွေကြားထဲမှာတင်ဟင်ဒီနေ့တင်ဟာအောင်မြင်မဲ့သူဖြစ်တယ်အာမင်နေတင်ဘလောက်ပဲကြီးမားတဲ့တိုက်ပွဲတွေကိုတင်ယခုလက်ရှိမှာတင်တိုက်နေရပါစေကက်ကဘာကုံတီတန်အောင်အတူပါရှိမဲ့ဖျားကဒီနေ့တင်ကိုအောင်မြင်ရတဲ့အခွင့်ကိုဒီနေ့တင်ကိုပေးမှာဖြစ်တယ်အာမင်ဆက်ပြီးတော့ကျွန်တော်တို့လေဟေဘရဲအခန်းကြီးသက်သုံးအပိုင်ငယ်၅ကိုကျွန်မနဲ့တူပါကြည့်စေချင်တယ်။တင်တို့ဤကြည်ကြံပြုမှုချင်းဒီငွေကိုတတ်မှတ်ခြင်းနဲ့ကင်းလို့ရဲ့ကိုနိုင်ရှိသောဥစ္စာနဲ့ရောက်ရဲချင်းရှိကြတော့အเจ้าမူကြီးကငါဒီတင့်ကိုမစွန့်တင့်ကိုအလင်းပြည့်ပြည့်မထားဟုဂတိတော်ရှိ၏တဲ့။ဟာလေလုယာ။လေကျွန်တော်တို့ဒီစင်ရည်ဒီဖြစ်စေချမ်းသာနေဒီဖြစ်စေမကြမ်းမာဒီဖြစ်စေနေကျွန်တော်တို့ဒီဖျားမကြိုက်တဲ့ဒူးစိုက်တွေကိုလှုပ်ဆောင်နေဒီဖြစ်စေသင်ဟာမတန့်ရှင်းတဲ့သူဖြစ်နေပါစေဖျားကဒီနေ့တင့်ကိုအလင်းစွန့်ပြည့်မထားဘူးလို့ဖျားကဂတိပေးထားတာဖြစ်တယ်အာမင်ဒါကြောင့်မို့ကျွန်မအားပေးခြင်းနဲ့ညီကောင်မောင်တို့ဒီကာလမှာသင်ဟာအနာရောဂါတွေကိုခံစားနေရလို့မကြမ်းမာတဲ့သူတူဖြစ်နေတယ်ဆိုရင်စိတ်ထဲမကြပါနဲ့ဖျားတင့်ကိုမစွန့်ပြည့်တည်ဘူးဖြစ်တယ်ဖုရားကတင့်ကိုကြမ်းမာရတဲ့ခွင့်ကိုဖုရားကပေးအောင်มาဖြစ်တယ်အာမင်ဒီကာလမှာလမ်းပြောင်းနေတဲ့သူတွေနေပြတနာတွေနဲ့ရင်ဆိုင်နေရတဲ့သူတွေလူတွေတင့်ကိုစွန့်ပစ်နေပါစေဖုရားကတင့်ကိုစွန့်ပစ်တည်မှုဖြစ်တယ်ကြီးတော်ဖုရားရဲ့အလလုချင်းတွေဒီနေ့တင့်တက်တာထဲမှာဖုရားကပြင်ဆင်ပေးအောင်มาဖြစ်တယ်နေအတ္တတာထဲမှာဖုရားတစ်ခေရဲ့ပြင်ဆင်ပေးတဲ့အကောင်းဆုံးသောအရာတွေကိုအတ္တတာထဲမှာခံစားရအောင်ပါဖြစ်တယ်အာမင်ဒီဖခင်ကဂိတံကိုပေးထားတဲ့ဂတိယေရှုခရစ်တော်ကျွန်တော်တို့ကိုပေးထားတဲ့ဂတိကယခုကာလအထိဒီနေ့ကျွန်တော်တို့အပေါ်မှာတစ်ဆက်ကလေးမှမလျော့တော့ဘူးဖြစ်တယ်အာမင်ဒါကြောင့်မို့ဒီကာလမှာမစိုးရင်ပါနဲ့မကြောက်ပါနဲ့ဒီနေ့ကျွန်တော်တို့မှာအာမခံချက်အပြည့်ရှိတာဖြစ်တယ်ဖခင်ကျွန်တော်တို့ကိုပေးတဲ့အာမခံချက်ကလောကကပေးတဲ့အာမခံချက်နဲ့မတူပါဘူးလောကကပေးတဲ့အာမခံချက်ကအခြေအနေတစ်ခုမှာပဲဒီနေ့ကျွန်တော်တို့ကိုအာမခံချက်ပေးနိုင်တယ်အခြေအနေကြီးကပျက်စီးသွားတဲ့ခါမှာအဲ့ဒီအာမခံချက်ကလည်းတခါတည်းပျက်စီးသွားတာဖြစ်တယ်။ဒီဖခင်ကျွန်တော်တို့ကိုပေးတဲ့အာမခံချက်က
ကက်ကဘာကုန်တီးတိုင်အောင်ဒီနေ့ကျွန်တော်အသက်သားထဲမှာတည်မြဲမဲ့အရာဖြစ်တယ်အာမင်အဲကျွန်တော်ယုံကြည်ပါညီကိုမောင်မတွေဒီကာလမှာဖခင်ရဲ့အတူပါရှိခြင်းကိုကျွန်တော်တို့တွေယုံကြည်ပြီးတော့ကျွန်တော်တို့အသက်ရှင်အောင်လို့ကျွန်တော်အားပေးခြင်းပါတယ်ဒီဂီတောင်ကဖခင်သူနဲ့အတူပါရှိမယ်ဆိုတဲ့အရာကိုသူမယုံကြည်နိုင်ဘူးဖခင်ကိုသူအမျိုးမျိုးစံသက်တယ်ဖခင်ကသူအမျိုးမျိုးစံသက်တယ်ဖခင်ကလည်းဂီတောင်ပြောတဲ့အရာဂီတောင်စံသက်တဲ့အရာတိုင်းကိုဖခင်ကအမှုပြုတဲ့အခါမှာလှုပ်ဆောင်တဲ့အခါမှာဂီတောင်ကနောက်ဆုံးမှာဖခင်အတူပါရှိမယ်ဆိုတဲ့အရာကိုသူကယုံကြည်တယ်ဒီနေ့ဖခင်သူ့ကိုလှုပ်ဆောင်ခိုင်းတဲ့ကြီးမားတဲ့အမှုဒီနေ့မိတယ်လူတွေကိုစစ်တမ်းရမယ့်အမှုကိုသူကဖခင်သူ့ကိုလှုပ်ဆောင်ခိုင်းတဲ့အရာကိုသူလက်ခံတယ်နေ့ဂီတောင်ကမိတယ်လူတွေကိုစစ်တိုက်ဖို့ရန်အတွက်ပြင်ဆင်တဲ့အခါမှာဖခင်ကဒီနေ့ဂီတောင်ကိုလှုပ်ဆောင်ခိုင်းတဲ့အရာရှိတာဖြစ်တယ်ဒီအရာကိုကျွန်တော်တို့လည်းတရားတကြီးမဆာခန်းကြီးခုံပိုင်းငယ်နှစ်မှာတွေ့ရတာပြတဲ့ကျမတို့သူကဖက်အောင်သာဝရဖျားကလည်းတင်လိုက်ပါတော့လူတို့ဒီအလွန်များပြီသူတို့လက်လိုက်မိတယ်လူတို့ကိုငါမအယအလင်ဣတီရအမျိုးကငါလက်ယုံဒီငါကိုကယ်တင်ပြီးဟုငါတပတ်နိုင်ဝါကြွားလိမ့်ပြီးတို့ဖြစ်ကြောက်လန့်တော့သူမိဒီကကီးလက်တောင်မှဆော့ဆော့ပြန်သွားစေဟုလူအများတို့အားဟစ်ကြော်လို့ဟုကီးတောင်အားမိန့်တော်မူသည်ဖြစ်လူ1000ပြန်သွားရဲ1000ကျန်ရစ်လီဤရဲနေကီတောင်ကမိတယ်လူတွေကိုစစ်တိုက်ဖို့ရန်အတွက်ပြင်ဆင်တဲ့အခါမှာဖခင်ကကီတောင်ကိုသူ့နာမပါတဲ့တပ်သားတွေကိုရှော့ခိုင်းတယ်။ဖခင်ကလူတွေကိုဘာလို့ရှော့ခိုင်းရတာလဲ။နေဣတရာလူမျိုးတွေကတိုက်ရိုက်ခိုက်ရိုက်မှာကျွမ်းကျင်တဲ့အတွက်ကြောင့်မို့သူတို့ဒီတိုက်ပွဲကိုတော့သူတို့တွေအောင်မြင်ခဲ့တယ်ဆိုရင်ဖခင်အတူပါရှိခြင်းကြောင့်သူတို့တွေအောင်မြင်ရတယ်ဆိုတဲ့အရာကိုသူတို့တွေမမြင်တော့ဘဲနဲ့သူတို့တွေတော်လို့သူတို့တွေလုံနိုင်လို့ဒီတိုက်ပွဲကိုသူတို့တွေအောင်မြင်ရတယ်ဆိုတဲ့အသွေးမျိုးမရှိစေချင်တဲ့အတွက်ကြောင့်မို့ဖြစ်တယ်။ဒါကြောင့်မို့ဒီကာလမှာတရားအားနေနေတယ်တရားမပြည့်စုံနေဘူးတင့်မှာလိုအပ်ချက်တွေမပြည့်စုံခြင်းတွေရှိနေတယ်ဆိုရင်ဒီအရာကစိတ်သက်သာဖို့အားငယ်နေဖို့ရတဲ့မဟုတ်ပါဘူး။နည်းနည်းဒီကာလမှာငါအယံတော်တယ်ငါအယံလုံနိုင်တယ်ဆိုတဲ့ငါဆိုတဲ့မာနကြီးခြင်းတွေရှိနေတာကြောက်ဖို့ကောင်းတာဖြစ်တယ်။နေဖရားရဲ့အမှုအရာကဘယ်အချိန်မှစုံနေလဲဆိုရင်အားနေတဲ့အချိန်မှာဖခင်ရဲ့တကူတော်ကအမြဲတမ်းစုံလင်တာဖြစ်တယ်။နေကီတောင်ကိုဖခင်ကသူ့မှာရှိတဲ့တပ်သားတွေကိုလူလျှော့ခိုင်းတယ်။3000ကနေ12000ပြန်သွားတယ်။လူ1000ပဲကျန်တယ်။ကီတောင်လည်းစဉ်းစားမှာပဲ။ဒီလောက်တိတမုတ်တရားနဲ့အမြများပြားတဲ့ဒီရန်သူတွေကိုလူ1000လေးနဲ့ဘလို့တိုက်နိုင်မှာလဲ။သူစဉ်းစားနေတဲ့အချိန်မှာဘာလို့လဲဆိုဖခင်ကထပ်ပြီးတော့လူတွေကိုထပ်လျှော့ခိုင်းတယ်။ရှောင်းရင်ねဘလောက်ပဲကြံခဲ့တယ်ဆိုရင်လူ300ပဲကြံခဲ့တယ်။အင်းကျွန်တော်တို့ရဲ့လူတွေရဲ့ဏ္ဍာမကအင်အားကြီးမှာအင်အားကြီးတော့အရာကိုဒီနေ့တိုက်နိုင်မယ်အောင်မြင်နိုင်မယ်လို့ထင်ကြတယ်။ဒီဖရားရဲ့ဏ္ဍာမဖရားရဲ့လှုပ်လှုပ်ခြင်းကနည်းတီးငယ်တဲ့အမှုရာကနေဖရားကအမြဲတမ်းအစာပြုတယ်။တီးတဲ့ငယ်တဲ့အရာနဲ့ပဲဖရားကပမာဏပဲဖရားကကြီးမားတဲ့အမှုတွေကိုအလုပ်လုပ်တာဖြစ်တယ်။ဒါကြောင့်မို့ကျွန်မအားပေးခြင်းနဲ့ဒီကာလမှာသင်အားနေနေတဲ့အရာမကျမ်းမာတဲ့အရာဖြစ်ကောင်းဖြစ်လိမ့်မယ်။ငွေကြီးအစင်မပြေခြင်းတွေပြဿနာတွေဒီအရာတွေဖြစ်ပါလိမ့်မယ်။စိတ်ထဲမကြပါနဲ့။သင်ယခုလက်ရှိမှာသင်အားနေနေခြင်းကဒီကြီးမားတော့ဖရားရဲ့အလုပ်လုပ်ပြီးခြင်းတွေဒီဖရားရဲ့တကိုးတော်ကိုခံစားဖွယ်အတွက်သင်ယခုလက်ရှိမှာသင်အားနေနေရခြင်းဖြစ်တယ်။နေအနှဲငယ်ရောပမာဏကဖရားအလုလုဖို့ရတဲ့အကောင်းဆုံးသောအရာဖြစ်တယ်။ဒါကြောင့်ဒီကာလမှာတင်အားနေနေတဲ့အရာတွေကိုစိတ်တက်မကြပါနဲ့စိတ်မပြတ်ပါနဲ့ဖရားအတူပါရှိတယ်ဆိုရင်တင်ဟာအားကြီးတော်သူဖြစ်လာမှာဖြစ်တယ်။အာမင်။ဒီနေ့ဂီတောင်ကဖရားကိုသူထုတ်ပြောကောင်းထုတ်ပြောပါလိမ့်မယ်။တလောက်တိလူအများကြီးကိုလူ304နဲ့ဘလို့တိုက်နိုင်ပါလဲ။ဒီအရာကမဖြစ်နိုင်တဲ့အရာဖြစ်တယ်။ဒီဖရားကဒီနေ့သမုတ်တရားနဲ့အမြညာပြတဲ့ရင်သူတို့ကိုဖခင်ကလူ300နဲ့ပဲဖခင်ကဂီတောင်ကိုတိုက်ခိုင်းတာဖြစ်တယ်။ဒီကာလမှာကျွန်တော်တို့ဆင်ချင်ရမယ့်နှုတ်ပတ်တော်ကဂီတောင်ရဲ့အသက်တာဖြစ်ပါတယ်။မမယခုလက်ရှိမှာတင်ရင်ဆိုင်နေရတဲ့နေမကောင်းဖြစ်နေတဲ့အရာတွေမကျန်းမာတဲ့အရာတွေငွေကြီးအစင်မပြေခြင်းတွေပြဿနာတွေကြီးမားတယ်ဆိုတဲ့အရာမှန်ပေမဲ့တိရခန်းကြီးလေးပိုင်းငယ်လေးမှာဘလို့ပြောထားလဲဆိုရင်ကျွန်မနဲ့တူတူကကြည့်အောင်စတာရိုတင်တို့ဒီဖျားတခင်နဲ့ဆက်ဆိုင်ကြဤထိုတူကိုကိုလည်းအောင်ကြပြီးအเจ้าမူကတင်တို့ဘက်၌ရှိတော်သူသည်လောကဘက်၌ရှိတော်သူထက်တာ၍ကြီးတော်မူ၏တဲ့ဟာလေလုယာဒီနေ့လောကမှာရှိတဲ့စာတန်ရဲ့ပါဝါကကြီးမားတယ်ဆိုတဲ့အရာကမှန်ပေမဲ့ဖျားဘက်၌ရှိတော်ကျွန်တော်တို့ရဲ့တကူကပို၍ကြီးမားတာဖြစ်တယ်ယေမန်ဒီဖျားကဒီနေ့တင်တဲ့အတူရှိတယ်ဆိုရင်လောကမှာရှိတဲ့အရာတွေဘလောက်ပဲတင်ကြီးမားနေပါစေဒီနေ့ကျွန်တော်တို့ကိုးကွယ်တဲ့ဖခင်ကပို၍ကြီးမားတာဖြစ်တယ်။ယေမန်အဲကြောင့်ဒီကာလမှာတည့်ရဲ့မ
မကြမ်းမာတဲ့အရာတွေထက်ဒီနေ့ဖခင်ကပိုပြီးကြီးမားလာဖြစ်တယ်ဒီမဲ့ဒီတင်ယခုလက်ရှိမှာကြုံတွေ့နေရတဲ့အဆင်မပြေခြင်းနေပြဿနာတွေထက်ဖခင်ကပူကြီးမားတာဖြစ်တယ်ဒီမဲ့တော့ကျွန်တော်တို့အားပေးခြင်းနဲ့ညီကူမောင်တော့ဒီကာလမှာကိုရင်ဆိုင်နေရတဲ့အရာတွေကိုအယံကြီးကိုကြီးမားတဲ့အရာတွေမမြင်ပါနဲ့နေဖခင်ရဲ့ကြီးမြတ်ခြင်းဖခင်ရဲ့တကူတော်တွေကြီးကျွန်တော်တို့တွေပို၍မြင်တွေ့ဖွယ်ရတဲ့ကြီးကျွန်တော်တို့တွေလိုအပ်တာဖြစ်တယ်ဒီမဲ့ဒီနေ့တင်ယောဂါတွေကြီးတယ်ဆိုတဲ့အရာကိုလူတိုင်းသိပါတယ်ဒီအရာကအမှန်တရားဖြစ်တယ်ဒါပေမဲ့တမာတရားကတော့ဖခင်ကပူရင်ကြီးမြတ်တာဖြစ်တယ်ကြီးမားတာဖြစ်တယ်အီမန်ဒါကြောင့်မို့ဒီကာလတွေမှာကျွန်တော်တို့ဒီစိတ်ဓာတ်မကြပါနဲ့အားမငယ်ပါနဲ့ကြောက်ရွံ့ခြင်းနဲ့အသက်မရှင်ပါနဲ့ကျွန်တော်တို့ဘက်မှာရှိတဲ့ဖခင်ကလောကမှာရှိသောအရာတွေထက်ပိုကြီးမြတ်တဲ့ဖခင်ဖြစ်တယ်အီမန်အရာခက်သိမ်းကိုလှုပ်ဆောင်ပေးနိုင်တဲ့ဖခင်ဖြစ်တယ်အရာခက်သိမ်းကိုတတ်နိုင်တဲ့ဖခင်ဖြစ်တယ်အီမန်ဆက်ပြီးတော့ကျွန်တော်တို့ကြည့်မယ်ဆိုရင်တရားသူကြီးမဆာအခန်းကြီးခွန်အပိုက်ငယ်30ကနေ17ခုကိုကျွန်တော်တို့အတူပါကြည့်အောင်မချီဝင့်လင်တီဤကျုံဖူရာကိုရှေ့ဦးစွာခေါ်တော့သူတို့ဒီအဘယ်တို့ပြောဒီကိုကြားလိုက်ပြီထိုနောက်မှာတက်ချက်ရာတို့ခြိသွားခြင်းကတက်လက်အားကြီးလိမ့်မည်ဟုမိတ်တော်မူတဲ့တိုင်ကီတော်ဒီမိမိကျုံဖူရာကိုခေါ်၍ရန်သူဤတက်ပြင်၌ကင်းထိုးတော်သူရှိရာတို့သွားလိမ့်၏တဲ့ဖခင်ကကြီးတောင်ကိုဒီနေ့လူတွေကိုထက်လျှော့ခိုင်းတယ်လူ300နဲ့နေမိဒီယံလူတွေကိုတတ်ဖို့ရန်တဲ့ဖခင်ကသူ့ကိုပြင်ဆင်ခိုင်းတယ်ပြင်ဆင်နေတဲ့အချိန်မှာဖခင်ကကြီးတောင်ကိုထပ်ပြီးတော့ဘာလို့ခိုင်းလဲဆိုရင်သူ့ရဲ့ကြုံဖူရာကိုခေါ်ပြီးတော့လေရန်သူရဲ့တတ်စခန်းထဲကိုဖခင်ကသွားခိုင်းတယ်ဖခင်ကကြီးတောင်ကိုသွားပြီးတော့ဘာလို့ခိုင်းလဲဆိုရင်နေရန်သူတွေဘာပြောနေလဲပြောတဲ့အရာကိုကြီးတောင်ကိုသွားကြားခိုင်းတယ်နေကြီးတောင်ကလည်းဖခင်ကိုဖះသူ့ကိုလှုပ်ခိုင်းတဲ့အရာကိုသူစဉ်းစားကောင်းစဉ်းစားပါလိမ့်မယ်ဖះကဘာလို့သူ့ကိုပြဿနာတွင်ထဲမှာဖះကဘာလို့သူ့ကိုပို့ရတာလဲဒီနေ့စစ်မြေပြင်ကိုသွားစုံစမ်းဖို့ပဲဆိုရင်အဝေးကနေလဲစုံစမ်းလို့ရတယ်ဒါပေမဲ့ဖះကသူ့ကိုရန်သူရဲ့တပ်တွင်ထဲကိုကိုယ်တိုင်သွားခိုင်းတယ်ကြီးတောင်ကိုဖះကပို့ရမဖြစ်နိုင်တော့အမှုရာကိုဖះကလှုပ်ဆောင်ခိုင်းတယ်ရန်သူရဲ့တပ်ထဲကိုသွားပြီးတော့ဒီရန်သူတွေဘာပြောနေလဲပြောတဲ့အရာကိုဖះကကြီးတောင်ကိုကြားခိုင်းတယ်တနည်းအားဖြင့်ပြောမယ်ဆိုရင်ဖခင်ကကြီးတောင်ကိုပြဿနာတွေဘာပြောနေလဲပြဿနာတွေပြောနေတဲ့အရာကိုသွားနာထောင်ခိုင်းတယ်ဖခင်ကကြီးတောင်ကိုပြဿနာတွေကိုသွားမမြင်ခိုင်းဘူးနော်နေဖခင်ကကြီးတောင်ကိုပြဿနာတွေဘာပြောနေလဲပြောနေတဲ့အရာကိုသွားကြားခိုင်းတယ်နေပြဿနာတွေစီမှာအတန်တွေရှိတာဖြစ်တယ်ညီကိုမောင်တော်လေးတင်းရဲ့မကြမ်းမာတဲ့အရာတင်းရဲ့အစင်မပြေခြင်းပြဿနာတွေမှာရန်သူတွေမှာအငြဲတဲ့အတန်ရှိတာဖြစ်တယ်အဲ့ဒီတန်ကဘာလဲဆိုရင်အပိုင်ငယ်စနစ်မှာကျွန်တော်ကိုကြည့်အောင်မိတံပီတာအာမလက်ပီတာအရှိပီတာအပေါင်းတို့ဒီဂျိုင်းနိုင်အိတ်လက်ဂျိုင်းကောင်နဲ့အမြများကြ၏ကလောအုပ်တီလဲတမုတ်ပြတဲလုံးနဲ့အမြအတိုင်းမတိများကြ၏ရဲ့ဒီရန်သူတွေကဂျိုင်းကောင်ကဲတို့ပြခဲနေတဲ့အရာတွေသူတို့စီးတဲ့ကလောအုပ်တွေကဘာဖြစ်လဲဆိုပြီးတမုတ်ပြတဲလုံးနဲ့အမြနေများပြားနေတဲ့အရာတွေဒီအရာတွေကမျက်စိနဲ့မြင်ရတဲ့ပြဿနာဖြစ်ပြီးမဲ့ဖခင်ကဂိတောင်ကိုဒီနေ့အဲ့ဒီပြဿနာတွေကိုမမြင်ခိုင်းမဲနဲ့အဲ့ဒီပြဿနာတွေကိုကြားခိုင်းတာဖြစ်တယ်အပိုင်ငယ်ဆက်သုံးမှာဒီနေ့ကျွန်တော်တို့ဆက်ပြောကြည့်အောင်ဂိတောင်ဒီရောက်တော့အခါလူတယောက်ဒီမိမိမြင်မဲ့တော့အိမ်မက်ကိုမိမိအပေါင်းဖော်အားပြန်ပြောဒီမှာငါမြင်မဲ့ဒီကမှုရောမုတ်တပြားဒီမိတန်တက်သေးတို့လိမ့်၍တဲတဆောင်ကိုတွေ့လေထိခိုက်မောင်းလံဖြိုချလေဤဟုဆိုတော့နေကီတောင်ကရန်သူရဲ့တက်စခါနာကိုသွားပြီးတော့ဒီနေ့ပြဿနာကဘာတွေပြောနေလဲပြောတဲ့အရာကိုသူတနာထောင်နေအဲ့ဒီခါမှာတက်သားတယောက်ကအဲ့ဒီချိန်မှာတက်သားတယောက်ကသူမင်းညာကသူမြင်မဲ့တဲ့အိမ်မက်ကိုသူရဲ့အပေါင်းဖော်ဖြစ်တဲ့နောက်ထပ်တက်သားတွေကိုသူကပြန်ပြောနေတယ်နေပြဿနာကပြဿနာတွေကိုဘာလို့နေလဲဆိုရင်ပြန်ပြောပြတယ်ဘာပြောပြလဲဆိုရင်ဒီနေ့မှုရောမုတ်တပြားဟာတဲ့ဒီနေ့မိဒံလူတွေရဲ့ဒီတဲထဲကိုဒီနေ့မောက်လံဖြိုချလိုက်တဲ့အရာတွေကိုသူမြင်ရတယ်ဆိုတဲ့အရာကိုပြန်ပြောနေတယ်။ဒီကျွန်မပြောပြပေးချင်တယ်ညီကိုမောင်မလေး။ဒီပြဿနာကပြဿနာကိုအမြဲတမ်းပြဿနာတွေပဲပြန်ပြောတာဖြစ်တယ်။ဒီပြဿနာတွေစီမှာဘယ်တော့မှ positive ပြောတဲ့အရာမရှိဘူးဖြစ်တယ်။ဒါကြောင့်မို့ဒီကာလမှာဖခင်ကဝိညာဉ်ရဲ့မှာဒီကျွန်မတို့ကိုဘာတွေကိုသိစေချင်လဲဆိုရင်ဒီကိုယ့်ရဲ့အတ္တတာထဲမှာမိသားစုတွေထဲမှာဒီမကြမ်းမာတဲ့အရာတွေစီးပွားရေးအဆင်မပြေခြင်းတွေဒီနေ့ဒီပြဿနာတွေဒီကျွန်တော်ရင်ဆိုင်ကြုံတွေ့ရတဲ့အခါမှာကျွန်တော်ရဲ့ပြဿနာကအမြဲတမ်းကျွန်တော်တို့ကိုကြမ်းမာမှာမဟုတ်ပါဘူး
နင်လုံနိုင်မှာမဟုတ်ပါဘူးဖြစ်နိုင်မှာမဟုတ်ပါဘူးဆုံးရှုံးပါပဲဆိုတဲ့အမြဲတမ်းပြဿနာကိုပဲကျွန်တော်တို့ကိုကျွန်တော်တို့နှုတ်ကိုပြန်ပြီးတော့ပြောထွက်စီတာဖြစ်တယ်အဲကြောင့်ဒီကာလမှာကျွန်မအားပေးချင်ညီကိုမောင်မလေးတင်ဟာဘလောက်ပဲဒီပြဿနာတွေကိုတင်ရင်ဆိုင်ကြုံတွေ့နေရတဲ့အခါမှာပြဿနာတွေဝယ်ဘယ်တော့မှပြန်ပြီးတော့မပြောထုတ်မိပါစေနဲ့ယေရှုနာမနဲ့ငါကြားမှာရောသူဖြစ်တယ်ငါအောင်မြင်တော့သူဖြစ်တယ်ဆိုတဲ့အရာလေးဒီနေ့ကျွန်တော်တို့ post ဒီနေ့ကျွန်တော်တို့ပြန်ပြီးတော့ယေရှုအားဖြင့်လုံနိုင်ခြင်းနဲ့ယေရှုအားဖြင့်တတ်နိုင်ခြင်းနဲ့ကျွန်တော်တို့ပြန်ပြီးတော့ဝန်ခံပြောထုတ်ဖို့ရန်အတွက်လိုအပ်တာဖြစ်တယ်ဒီမှန်နေကီတောင်ကသူတဲနာမှာသူတနာထောင်တဲ့အခါမှာပြဿနာကပါပြပဲပြောနေတယ်ဆိုရင်ပြဿနာတွေကိုပြန်ပြောတဲ့အရာကိုသူကြားတယ်အပိုင်ငယ်၁၄ကိုဆက်ပြီးတော့ကျွန်တော်ကြည့်မယ်ဆိုရင်သူ၏အပေါင်းအဖော်ကထိုမုတ်ပြားသည့်အချားမဟုတ်ဤတိလအမျိုးယောရှတာဂိတော်ဤသားဖြစ်၏ထိုသူလက်၌ဖျားတခင်၏မိတံအမျိုးမိတံဘူချေအပေါင်းကိုအတ်တော်မူမည်ဟုပြန်ပြော၏ရဲ့ဒီအရာကဖျားပြောတဲ့အရာလည်းမဟုတ်ပါဘူးဒီဂိတော်ပြောတဲ့အရာမဟုတ်ပါဘူးဒီအရာကယန်သူကိုကိုတိုင်ပြောတဲ့အရာဖြစ်တယ်အဲကြောင့်ဒီကာလမှာလေတင်တိုက်ရမယ့်ယန်သူကလေဘလောက်ပဲကြီးမားနေပါစေအဲ့ဒီယန်သူကိုမကြောက်ပါနဲ့ဖျားကတင်တရမယ့်ရန်သူတွေစီမှာဖခင်ကအိမ်မက်တွေပေးနေပြီဖြစ်တယ်။ဒီနေ့ဖခင်ကအိမ်မက်ပဲမဟုတ်ဘူး။အိမ်မက်ရဲ့ဖွင့်ပြချက်ကိုပါဖခင်ကတခါတည်းပေးထားပြီးသားဖြစ်တယ်။အာမင်။ဒါကြောင့်ဒီကာလမှာကိုတရမယ့်ရန်သူတွေကိုမကြောက်ပါနဲ့။ဖခင်ကတင်အောင်မြင်ဖို့ရန်အတွက်ရန်သူကိုဖခင်ကအိမ်မက်တွေပေးထားပြီးသားဖြစ်တယ်။ဒီနေ့ပြဿနာတွေကဖွင့်ပြချက်တွေရနေပြီဖြစ်တယ်။ဒီပြဿနာတွေကသူတို့ကိုဖျက်ဆီးမဲ့သူ၊သူတို့ကိုတိုက်မဲ့သူကတင်ကိုယ်တိုင်ဖြစ်တယ်ဆိုတဲ့အရာကိုသူတို့စီမှာဖွင့်ပြချက်တွေရနေပြီဖြစ်တယ်။အာမင်။အမေဒီကီတောင်ကဒီနေ့ဒီမုတ်ပြားကသူဖြစ်တယ်ဆိုတဲ့အရာကိုသူမသိဘူးဖြစ်တယ်တခါတည်းကျမတို့ကလေဖခင်ကျမတို့ကိုလှုပ်ဆောင်ခိုင်းတဲ့အရာကိုလှုပ်ဖို့ရတဲ့ဒီကျမတို့ကကြောက်ရွံ့ကြတယ်ဖြစ်ကောဖြစ်ပါမလားလှုပ်ကောလှုပ်နိုင်ပါမလားဒီကျမတို့အထဲမှာကြောက်ရွံ့တဲ့အရာတွေစိုးရိမ်တဲ့အရာတွေဒီကျမတို့ကအများကြီးဒီအရာတွေဒီကျမတို့ကအသက်ရှင်ကြတယ်ဖခင်လှုပ်ဆောင်ခိုင်းတဲ့အခါမှာဘယ်တော့မှဖခင်ကိုရဲ့အတူရှိခြင်းကိုဒီနေ့စိတ်မချတဲ့အရာနဲ့ကျမတို့အသက်မရှင်ပါနဲ့ကျမတို့ဘက်ကနေယုံကြည်ခြင်းနဲ့ခြေလမ်းဆလမ်းဖို့ရင်အတွက်လိုအပ်တယ်။တချို့တော့အရာတွေဖခင်ကျမတို့ကိုလှုပ်ခိုင်းတဲ့အခါမှာအတိတ်ပဲမရှိဘူးလို့ထင်နေပေမဲ့တစ်ဖက်မှာဖခင်ကတင့်ရဲ့ယန်သူကြီးစီမှာဖခင်ကအလုံးလုံးနေပြီဖြစ်တယ်။အာမင်။ဒါကြောင့်ဒီကာလမှာတင့်တိုက်ရမယ့်ယန်သူကိုဒီနေ့အောင်မြင်မဲ့သူကတင့်ကိုယ်တိုင်ပဲဖြစ်တယ်။အာမင်။ဒါကြောင့်ကျမအားပေးခြင်းနဲ့ဒီကာလမှာစိတ်ထဲမကြပါနဲ့လက်မလျှော့ပါနဲ့အာမင်။ဒီတင့်ရဲ့ယန်သူတွေကိုတိုက်နိုင်တော့သူကတင်ကိုယ်တိုင်ဖြစ်တယ်အာမင်ဒီတင်ရဲ့ယန်သူတွေကိုအောင်မြင်နိုင်တဲ့သူကတင်ကိုယ်တိုင်ပဲဖြစ်တယ်အာမင်ဒီဖခင်ကတင်ကိုအောင်မြင်ဖို့ရန်အတွက်ဖခင်ကဒီတင်ရဲ့ယန်သူတွေဖတ်မှာဖခင်ကအလုံးလုံးပေးနေပြီဖြစ်တယ်အာမင်နေကီတောင်ကိုဖခင်ကဒီယန်သူရဲ့တက်စခန်းထဲကိုဖခင်ကဘာလို့တော်ခိုင်းရတာလဲယန်သူရဲ့တက်စခန်းထဲမှာဖခင်ကဘာလို့ဖို့လဲဆိုတော့ကီတောင်ကိုအာယူပြီးတော့ရဲရင်ဖို့ရန်အတွက်ဖြစ်တယ်တချို့တော့အရာတွေကကျမတို့ကိုခွန်အားကြီးတဲ့သူဖြစ်တယ်ဆိုတဲ့အရာကိုကျမတို့ကိုကျမတို့မသိတဲ့ကြောင့်မို့အခါတည်းမှာဘုရားကပြဿနာတွေထဲမှာကျမတို့ကိုတွင်းပို့တဲ့အခြေအနေရှိတယ်။အဲကြောင့်ပြဿနာတွေကိုယခုလက်ရှိမှာတင်ရင်ဆိုင်ကြုံတွေ့နေရတယ်ဆိုရင်စိတ်တက်မကြပါနဲ့။အားမငယ်ပါနဲ့။ပြဿနာတွေထဲမှာဘုရားနဲ့အာယူပါရဲရင်ပါ။အာမင်။ဒီနေ့အာယူပြီးတော့ရဲရင်တော့သူတွေနဲ့ကျမတို့တွေအသက်ရှင်ရအောင်လို့ကျမအားပေးချင်ပါတယ်။အပိုင်ငယ်15မှာဆက်ပြောကျမတို့ကြည့်မယ်ဆိုရင်သူအိမ်မက်နဲ့အိမ်မက်အနက်ကိုကြီးတောင်ကြီးကြားတော့အခါကိုးကွယ်ရေးဣတရာတက်တို့ပြန်ပြီးလေထားချသာရဖျားဒီမိတံဘူချီတို့ကိုတင်တို့လက်၌အတော်မူနေကိုဆို၏အာမင်ဖျားကဒီကာလမှာတင်ရဲ့ယန်သူကိုဖျားကတင်လက်၌အပ်ပေးနေပြီဖြစ်တယ်အာမင်နင့်တင်လက်၌အပ်တယ်ဆိုတဲ့အရာကဒီနေ့ယန်သူတွေကိုတင်ဟာတိုက်ခိုက်ဖို့ရန်အတွက်အောင်မြင်ဖို့ရန်အတွက်ဖျားကဒီနေ့အဲ့ဒီယန်သူကိုဖျားကဒီနေ့တင်လက်ထံမှာအပ်ပေးခြင်းဖြစ်တယ်ဒီကြီးတောင်ရဲ့အသက်တာထဲမှာဖျားအတူပါရှိတယ်ဆိုတဲ့အရာကိုသူယုံကြည်သွားတဲ့အခါမှာသူလက်ခံသွားတဲ့အခါမှာစစ်သွားတိုက်တဲ့အခါမှာဒီနေ့ယန်သူတွေကိုသွားတိုက်တဲ့အခါမှာဒီနေ့စစ်တိုက်ဖို့ရန်အတွက်ဘလို့မှမဖြစ်နိုင်တဲ့ဒီနေ့လက်နက်တွေဖြစ်တဲ့တံဘုံတလုံးနဲ့ဒီနေ့မီးခွက်ပါတဲ့အိုးတလုံးနဲ့ပဲကြီးတောင်သွားတိုက်ရတဲ့ဒီယန်သူတမုံတရားနဲ့အမြညာပြတဲ့ယန်သူကိုကြီးတောင်ကဒီနေ့စစ်တိုက်ဖို့ရန်အတွက်ဘာမှမဟုတ်တဲ့လက်နက်တွေကြီးတောင်ကအနိုင်ယူနိုင်ခဲ့တယ်သူထဲမှာရှိတဲ့ကြောင်းရင်ချင်းတွေမရှိတော့ဘူးဖြစ်တယ်။ तू ကကြီးတော့အမှုတွေကိုလုံဆောင်နိုင်တဲ့ तू ဖြစ်လာတာဖြစ်တယ်။ဒီအရာတွေကို तू ကလုံနိုင်လာတာဖြစ်တယ်။ဒီမှန်။ဒါကြောင့်ကျွန်မအားပေးခြင်းနဲ့ဒီကာလမှာကြောင်းရွံ့စရာကောင်းတဲ့အခြေအနေတွေဒီကတော့ဒီနေ့ကျွန်တော်တို့ကိုဒီနေ့လွမ်းမိုးနေပြီမဲ့လေ။ဒီအခြေအနေတွေမှာပြန်တော့မှကြောင်းရွံ့ခြင်းနဲ့အသက်မရှင်ပါနဲ့။
ဒီအခြေအနေထဲမှာဖရာအတူပါရှိခြင်းကိုယုံကြည်ပါနေဖရာအတူပါရှိတယ်ဆိုပြီးဘာလို့ဒီလိုယောဂတွေခံစားရတာလဲဆိုပြီးတော့ဖရာကိုအပြစ်တင်ပြီးတော့ပဲအသက်မရှင်ပါနဲ့ဖရာရဲ့အတူပါရှိခြင်းကိုကျွန်တော်တို့တွေယုံကြည်ပြီးတော့အသက်ရှင်အောင်ဒီကာလမှာသင်အားနည်းနေပြီမဲ့ဖရာအတူပါရှိတယ်ဆိုရင်ဒီနေ့သင်အားနည်းခြင်းနဲ့မှာဖရာကဒီနေ့တကူတော်နဲ့သင်ကိုစုံလင်စေမယ်သင်ကိုအားကြီးတော်သူတယောက်အနေနဲ့ဖရာကဒီနေ့သင်ကိုပြင်ဆင်ပေးအောင်မယ်ဆိုရင်နှုတ်ပတ်တော်လေးနဲ့အရောက်ချင်းစီတိုင်းကိုခွန်အားပေးချင်တာဖြစ်ပါတယ်ကြည့်ရှိနေကြပြီးပန်းကြီးကိုမမအရောက်ချင်းစီတိုင်းပေါ်မှာဘုရားသခင်ကောင်းချီးပေးပါစေ။